Hello guys ခန်းခန်းပါခင်ဗျာဒီနေ့မှာတော့ကျုပ်ပူတင်လေးကိုအလွယ်ဆုံးနည်းနဲ့လေခိုးပေါက်လေးတွေမပါပဲနူးနူးညံ့လေးဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာကို YouTube ချော်လေးနဲ့ပြပေးပါမယ်။ပေါင်ပစ္စည်းလေးတွေကတော့နွားနို့300 ml တကြား30 gram ကြက်ဥ3လုံးနဲ့ vanilla လက်ဖက်စားစုံတစ်စုံပဲဖြစ်ပါတယ်။ပြီးတော့ caramel sugar ချိုဖို့အတွက်တကြား30 gram နဲ့ရေ30 gram ကိုချိန်ထားပေးရပါမယ်။ပူတင်လေးမလုပ်ခင်မှာပူတင်တစ်ခွက်အတွက်အရေးကြီးတဲ့ caramel sugar လေးကြိုရမယ်။တကြား30 gram နဲ့ရေ30 gram ကိုမီးအေးလေးနဲ့ရွှေညွန့်အောင်တန်းလာတဲ့အထိကြိုပေးရမှာဖြစ်ပါတယ်။ဒီလိုအနေထားလေးရလာပြီဆိုရင်တော့တကြားရည်လေးကိုပူတင်ဖုံးမဲ့ခွက်ထဲမှာထည့်ပြီးအေးခဏပေးရပါမယ်။ကဲအခုပူတင်လုပ်ဖို့အတွက်ပြင်ဆင်ပါမယ်။စလုံးတစ်လုံးထဲမှာတကြားကြက်ဥ vanilla flavor တို့ကိုထည့်ပြီးကြားနဲ့ကြက်ဥတွေကြည်သွားတဲ့အထိမွေပေးရပါမယ်။ဒီစင်လေးအရေးကြီးပါတယ်ဗျာ။တကြားကိုကြက်ဥနဲ့ရောထက်မွေရခြင်းကတောက်နေလို့နွားနို့ပူနဲ့ကြက်ဥရောတဲ့အခါမှာတကြားကကြက်ဥကိုအမြင်မကျအောင်ကူညီပေးပါတယ်။ခန်းကတော့ကြက်ပီတောင်နွားနို့ပဲသုံးတာဖြစ်တဲ့အတွက်နွားနို့ကိုတည်တဲ့အခါမှာအမြုပ်လေးတွေထားပြီးနွားနို့လေးစူလာယုံလေးပဲတည်ပါတယ်။နွားနို့ပူနဲ့ကြက်ဥနဲ့ရောတဲ့အခါမှာလည်းဗီဒီယိုထဲမှာပြထားတာလို့နည်းနည်းချင်းထည့်ပြီးရောတာကပိုအဆင်ပြေပါတယ်။ပူတင်နဲ့လေးတော့ရပါပြီ။ပူတင်ထဲမှာလေပုံအပေါက်လေးနဲ့မကြေသေးတဲ့ကြက်ဥဖက်လေးမပါအောင်လို့ကြက်ဥလေးကိုဖုံးမဲ့ခွက်ထဲကိုစကားလေးစစ်ပြီးထည့်ပေးလိုက်ပါတယ်။ဒီနေရာမှာ oven မရှိတဲ့လူတွေကတော့အိမ်မှာအလွယ်တကူရနိုင်တဲ့ဒန်နီလေးနဲ့ပေါင်လို့ရပါတယ်။ဒီနေရာမှာနောက်တစ်ခုအရေးကြီးတာကတော့ပူတင်လေးရဲ့မျက်နှာပြင်တင်းမီလာနေအောင်ခဲပြားလေးနဲ့ပိတ်ပြီးပေါင်းတာကပိုအဆင်ပြေပါတယ်ဗျာ။ oven နဲ့ဖုတ်တဲ့လူတွေကတော့180 ဒီဂရီနဲ့မိနစ်30ဖုတ်ပေးရပါမယ်။ဒန်နီနဲ့ပေါင်းတဲ့လူတွေကတော့15မိနစ်လောက်ပေါင်းပြီးရင်ရပါပြီဗျ။ပူတင်လေးချက်ပြီဆိုရင်အပြင်မှာထုတ်ပြီးအေးခဏပေးရပါမယ်။ရေခဲတက်တာထဲမှာနိုင်ဝက်တနိုင်လောက်အေးခဏပေးနိုင်တော့ပိုကောင်းပါတယ်။ပူတင်လေးတခြားအေးသွားပြီဆိုရင်တော့ဖုတ်ထားတဲ့ခွက်ထဲကနေဓာတ်လေးနဲ့ချစ်ထုတ်ပြီးလိုလိုသုံးဆောင်လို့ရပါပြီဗျာ။ကဲကြည့်ပါအောင်ပူတင်လေးဘယ်လောက်လိုက်တယ်လဲလို့ဒီနေ့လုပ်ပြပေးထားတာကတော့စိုင်တွေမှာရောင်းတန်းဝင်တဲ့အထိစားလို့ကောင်းတဲ့ပူတင်လုပ်နည်းလေးနဲ့လုပ်ပြပေးထားတာဖြစ်ပါတယ်။ကဲခက်ခက်နဲ့တူတူပူတင်လေးကိုမြည်ကြည့်ရအောင်။ကဲကြည့်လိုက်ပါအောင်ပူတင်လေးဘယ်လောက်နူးညံ့လဲဆိုတာကိုမနေနိုင်တော့လို့စားကြည့်လိုက်ပြီ။ကျုပ်ပူတင်လေးကလည်းရန်စားလို့ကောင်းပြီလောက်ရတာလည်းရန်လွယ်တာမို့ဒီဗီဒီယိုလေးကအားလုံးအတွက်အဆင်ပြေကြလိမ့်မယ်လို့မျှော်လင့်ပါတယ်။အဆုံးထိကြည့်ပေးခဲ့ကြလို့ကျေးဇူးပါ။ဒီနေ့တော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာလည်းထပ်တွေ့ကြမယ်။